ပရိသတ်များအားလုံးကိုကျမတို့ရဲ့သတင်းဆောင်ချန်နယ်မှာပြန်လည်ကြိုဆိုလိုက်ပါရခြင်းဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးဖို့ရွေးချယ်ထားတဲ့သတင်းအကြောင်းအရာတွေကတော့နေပြည်တော်အကြံဖတ်နိုင်တဲ့ရေတနံကအမျိုးသမီးစစ်ကောင်စီတောက်ဖွဲ့ဝင်၅ဦးထွက်ပြေးဆိုတဲ့သတင်းတောင်အောင်ဆန်းစုကြည်ကအရေးပါနေစေဆိုတဲ့သတင်းကမ္ဘောဒီးယားဝန်ကြီးချုပ်ဖြစ်ကနောက်ထပ်မဲလို့ဟွန်ဆန်အတီးပြူတာ
ကျန်းဖတ်နိုင်နေရင်အထူးကြောက်ဖွဲ့အမျိုးသမီးတင်နန်းမှတရားနေတဲ့စစ်ကောင်စီတပ်ကျန်းဖတ်နိုင်နေရင်အထူးကြောက်ဖွဲ့အမျိုးသမီးတင်နန်းမှတရားနေတဲ့စစ်ကောင်စီတပ်ဖွဲ့ဝင်၅ဦးထွက်ပြေးနေကြောင်းနေပြည်တော်စစ်ဘက်တရင်ရင်တွေ့ထံကတရားပါရီ အကြံဖတ်နိုင်နေရင်အထူးကြောက်ဖွဲ့တင်နန်းအမှတ်စဉ်နှင့်မြင်းဆောင်2023မှာတရားဝင်အမျိုးသမီးစစ်ကောင်စီတပ်ဖွဲ့ဝင်တွေဟာနေပြည်တော်တိုက်ချောင်းရှိအမှတ်နဲ့တမတော်စေယုံကြီးကရင်တထောင်ဆာယာကနှင့်မြင်းဆောင်တထောင်ကိုဇူလိုင်23ရက်ကစစ်စစ်တွားရောက်စဉ်ထွက်ပြေးသွားတာပါတရုတ်တင်နန်းတပ်ဖို့ရွေးခန့်ရပြီးနေပြည်တော်မိုးဆွေတင်နန်းကြောင့်ကိုရောက်တာတိတ်မကြသေးဘူးလို့သိရတယ်အဲ့ဒီတင်နန်း
ဒါဝင်ချစစ်ဆေးဆရာဝန်တွေဟာစေယုံနယ်နေဆိုင်ရာနေရာအနှံ့ကိုလိုက်ရှာခဲ့လို့စေယုံဝင်အတွင်ရုပ်ရုပ်သက်သက်ဖြစ်ခဲ့တယ်လို့ဆရာကနှင်းမြေဆောင်တထောင်စီယုံကဒါဝင်ထန်းဆောင်ဆေးစစ်ကောင်စီတပ်ဖွဲ့ဝင်တအူကအတီးပြူထားတယ်လို့စီဒီအမ်တမရတာအရာရှိတအူဆိုပါရ အမျိုးသမီးစစ်ကောင်စီတပ်ဖွဲ့ဝင်တွေထွက်ပြေးသွားမှုကိုစစ်ကောင်စီဘက်ကတရင်ဖုံချပြီးသူတို့ကိုနေပြည်တော်နယ်မြေတဝိုက်ပိတ်ဆို့စစ်ဆေးရှာဖွေနေတယ်လို့ဆိုပါရီစစ်ကောင်စီတပ်ရဲ့အကြံဖက်နိုင်နေရင်းနဲ့အထူးတပ်ဖွဲ့အမျိုးသမီးတင်နန်းမှာတိုက်ရောက်နေတဲ့အမျိုးသမီးစစ်ကောင်စီတပ်ဖွဲ့ဝင်တွေကိုတင်နန်းနေပြောင်းရင်းနဲ့ကြေကြေတာဝန်ရှိသူတွေကတင်နန်းတင်ရောထက်ကျော်လ
ကျွန်တော်တို့ရဲ့ပြည်ထောင်စုမှာအခုလိုထွက်ပြေးရဖြစ်နိုင်တယ်လို့ဆိုပါရီ စစ်ကောင်စီတပ်မှအကြမ်းဖက်နိုင်နေရင်းနဲ့အထူးတင်နန်းတပ်ဖွဲ့ကိုအမျိုးသမီးအမျိုးသားခွဲကနေပြည်တော်မိုးဆွေအမှန်နဲ့တမတော်တမ်းမြင်လေးချင်းရင်ကြောင့်တတကားနှင်းနဲ့မော်ဘီမြို့ပူပေါင်းစစ်ဆင်ရင်းနဲ့လေထီတင်နန်းကြောင့်ပါလာတနေရနှစ်ခုမှဖွင့်လှစ်နာဖြစ်ပြီးပြည်မှန်ကြမ်းတမ်းနဲ့စစ်တင်ကန်းစာရီကိုတင်ကြားရကတင်နန်းကာလမှာ၆လတမတ်ထားတယ်လို့စစ်တပ်သတင်းရင်းမြစ်တွေထံကသိရပါရ
ကျောင်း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 
ဒီနေ့ကတော့ဒီနေ့ပြည်သူ့ကောင်စီရဲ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 ့ဒီနေ့ပြည်သူ့
ာတတ်တမ်းပြေးပြီးဖြစ်ပါရီဒီလကောင်မှနောက်ထပ်တတ်တမ်းထပ်တိုးမတိုးဘလို့စဉ်းစားချက်ရှိနိုင်လဲစစ်ကောင်စီကကျင်းပမယ်လို့ပြောတဲ့ရွှေကောက်ပွဲဆိုတာနဲ့ပတ်သက်ပြီးပါတီမှတ်ပုံပြန်တင်ထားတဲ့နိုင်ငံရေးပါတီတရက်ခေါင်းဆောင်အနေနဲ့ဒီလမ်းကြောင်းကိုဘလို့နားလေလက်ခံထားပါသလဲအနော်ဒီနဲ့အဆန်နော်ဒီဒီလိုပါတီကြီးတွေဖြတ်သိမ်းခံရတာပါအလုံးပေါဝင်နိုင်မှုမရှိတဲ့ရွေးကောက်ပွဲဆိုတဲ့အခင်းကျင်းလို့ဝေဖန်ပြောဆိုမှုတွေအပေါ်သူ့ရဲ့သဘောထားဖန်ဆီထိန်သိမ်းခံရတဲ့ဒေါအောင်ဆန်းစုကြည်ပေါ်စစ်ကောင်စီရဲ့သဘောထားနဲ့မြန်မာနိုင်ငံရေးမှာဒေါအောင်ဆန်းစုကြည်ရဲ့အခန်းကဏ္ဍစာရင်းနဲ့ပတ်သက်ပြီးဆွေးနွေးထားပါရယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ကမ္ဘောဒီးယားဝန်ကြီးချုပ်ဖြစ်ကနှုတ်ထွက်မယ်လို့ဟွန်ဆန်အတီးပြူသားဖြစ်သူစက္ကန်မယ်လို့ကြေညာ။လာမယ့်သတင်း၃ပတ်အတွင်းရာတို့ကနှုတ်ထွက်ပြီးသူသားကိုအရာရာစက္ကန်စေမယ်လို့ကမ္ဘောဒီးယားဝန်ကြီးချုပ်ဟွန်ဆန်ကအတီးပြူခဲ့ပါရယ်။အရှိတောင်အရှာဒေတာရိနိုင်ငံကို38နှစ်တောင်အုပ်ချုပ်ခဲ့ပြီးနောက်ဟွန်ဆန်ကကမ္ဘာပေါ်မှာတက်တန်းအရှိဆုံးနိုင်ငံခေါင်းဆောင်တဦးဆိုတဲ့ဂုဏ်ပုဒ်ကိုဆုံးလို့တော်မှာပါသူဦးဆောင်တဲ့အာနာယာကမ္ဘောဒီးယားပြည်သူပါတီ CPP ဟာပြီးခဲ့တဲ့တရင်ပိုင်ရွှေကောက်ပွဲမှာတောင်းပြိုကမ်းပြိုအနိုင်ရခဲ့ပြီးရပိုင်ကြမှာဟွန်ဆန်ကနိုင်ငံခေါင်းဆောင်ပြောင်းလဲကိစ္စကိုအတည်ပြုကြေညာခဲ့တာပါတကယ်တော့ဟွန်ဆန်ကသူသားကိုဝင်ကြီးချုပ်နေရအစားထိုးစက္ကန်စီဖို့ရည်ရွယ်ထားကြောင်းရွှေကောက်ပွဲမတိုင်ခင်ကတည်းကအရေးမို့ပြောထားပြီးသားပါကမ္ဘောဒီးယားကိုအာဏာရှင်ဆန်ဆန်အုပ်စိုးခဲ့ကြောင်းဆွဆွဲမှုတွေနဲ့ရင်ဆိုင်နေရတဲ့ဟွန်ဆန်ကဒူတာဝင်ကြီးချုပ်အနေနဲ့ဆက်ရှိနေရင်မတည်ငြိမ်မှုတွေကြုံလာနိုင်တယ်လို့ယုံကြည်တဲ့အတွက်အပြောင်းလဲကိုလက်တွေ့အကောင့်ထည့်ဖို့ခဲ့တာဖြစ်ပါတယ်။ဇူလိုင်26ရက်မှာဟွန်ဆန်ဟာကမ္ဘောဒီးယားနန်ဂျောကိုတွားရောက်ပြီးဝင်ကြီးချုပ်ရာတို့ကနှုတ်ထွက်မဲ့ကိစ္စကိုမရင်စီတရားဝင်အကြောင်းကြားခဲ့ပါတယ်။ပြီးတော့ဟွန်ဆန်ကသူ့ရဲ့အကြီးဆုံးသားဟိုမာနက်ကိုဩဂတ်စ်လ10ရက်မှာဝင်ကြီးချုပ်အရာရာစက္ကန်စီမယ်လို့ကြေညာခဲ့ပါတယ်။ဟွန်ဆန်ဟာဝင်ကြီးချုပ်ရာတို့ကိုလက်လွှဲခဲ့ပေးမဲ့ CPP ရဲ့အကြီးအကဲရာတို့ကိုထိန်းသိမ်းထားမှဖြစ်တာကြောင့်နိုင်ငံရေးအရာဩဇာအကြီးဆုံးနေရာမှာဆက်ရှိနေမှာပါ
Atta Lizanga ni Ajwe Homanaka, American Epita in the Groma Boyakere, and now Dine Kipinya at Opitalo, Gamoria Dita Yese Uzi Bojoji in Nedawin Jutabari, Honsanga Soya Puetiko Tuta Usama Pitepi, Musa Hong Nanga in the Maji Riniama Musa Titri Adomia Sato in Yamelu Piobari, Asoya Tiko Augusta Nasania Maji Nabulia Tabari, the Henry Yahuns and Hawin Jijo Pigani, no Twilight the Dine Anaya Party, Jige. เนี่ยอภิเษกแท้หลุดออกคถาญาณรู้โกบายายุบี9กันอีหลุดป่ายกล้วยปะปานะจิจิมะมาโกสลัดแท้งแท้งภွယ်ชีจองโกเลยพอปะบารีนอกถัดตะรินตะบုတ်อนีเนี่ยสิเตมอยินอุสุปิกขะแคบีมัตติยาญุเนี่ยชีตามิณอุจิทีมันเอยอริเมยตวินสันตะลาเรสิกองซีเยเตมอยินอุสุกาปิกขะแคบีมัตติยาญุเนี่ยเซ็งปันกงกาตามิณอุจิทีมันแกจองตียาบารีตะเนสุไลမွန်လွဲပိုင်းမှာမတရားမျိုးနဲ့စိန်ပန်းကုန်းရွာအနီးဖြတ်တန်းစဉ်ရှမ်းတန်းပြခတ်ခရအတက်40ရဲ့အရွယ်အမျိုးသမီးနဲ့တာဖြစ်သူလေးနဲ့အရွယ်တို့ခြေထီမှန်ခဲ့ပါတယ်အပြစ်ခံရတာတာမီပါလောလောဆယ်ဆယ်ခံပို့ထားတဲ့အခြေအနေမတိရသေးဘူးစစ်သည်မော်တွေပြခတ်မှုကြောင့်မတရားနဲ့ဆင့်ကိုနယ်ရှိကြုံပေါ်ကြွေရွာအများပြထွက်ပြေးနေရကြောင်းဆိုပါတယ်အဆိုပါစစ်သည်မော်တွေကယနေ့သုံးနာရီခွဲခန့်မှာ
ကသတိပေးထားပါတယ်။နောက်ထပ်သတင်းတစ်ပုဒ်အနေနဲ့နှမောင်းမြို့နယ်လေးဘူးရွာကလည်းနကိုင်းဆောင်ထားတဲ့အုပ်ချုပ်ရေးမှုပြခတ်ခံရပြီးသေဆုံး။မကွေးတိုင်းနှမောင်းမြို့နယ်လေးဘူးရွာကလည်းနကိုင်းဆောင်ထားတဲ့အုပ်ချုပ်ရေးမှုကြောင့်မင်းဆိုပြခတ်တိုက်ခိုက်ခံရပြီးပွဲချင်းပြီးသေဆုံးသွားကြောင်းအဖိနှိတ်ခံပြည်သူတော်လှန်ရေးအင်အားစုတာဝန်ရှိသူတို့ဆိုပါတယ်။ဇူလိုင်လ26ရက်မှာမွန်းလွဲ7:55မိနစ်ခန့်မှာနှမောင်းမြို့နယ်လေးဘူးကျေးရွာမှာစစ်ကောင်စီခန့်လည်းနကိုင်းဆောင်ထားတဲ့အုပ်ချုပ်ရေးမှုကြောင့်မင်းဆိုကို CRCPRL တပ်ပေါင်းစုဝင် OPRF အဖိနှိတ်ခံပြည်သူတော်လှန်ရေးအင်အားစုက၎င်းနေအိမ်မှာပင်ဝင်ရောက်ပြခတ်တိုက်ခိုက်ခဲ့ပြီးပွဲချင်းပြီးသေဆုံးခဲ့ပါတယ်။အဲ့ဒီကောင်ကအတော်ဆိုးတယ်လေဘူးနဲ့တကွာကျေးရွာငယ်၅ရွာလောက်မှာလက်နက်ကင်အုပ်ချုပ်ရေးမှုလုပ်နေတာနေဆက်ကိုတွားရှောင်နေတာအခုပြန်လာခြင်းဝင်ရောက်ရှင်းလင်းခဲ့တာလို့အဖိနှိတ်ခံပြည်သူတော်လှန်ရေးအင်အားစုတာဝန်ရှိသူတို့ဆိုပါရီတည်ဆောင်းထားတဲ့အုပ်ချုပ်ရေးမှုကြောင့်မင်းဆိုသည်စစ်ကောင်စီအုပ်ချုပ်ရေးရန်တရားကိုလည်းပတ်စေခြင်းပြည်သူတော်လှန်ရေးကိုအပြတ်မောက်ဖြစ်စေရန်အာဏာရပြီးကာလတခြားပုံစံမျိုးမျိုးနဲ့စစ်အုပ်စုနဲ့ပူးပေါင်းကာချိန်ဖန်များစွာပြည်သူလူထုနဲ့ပြည်သူတော်လှန်ရေးကိုဒုက္ခပေးခြင်းတော်လှန်ရေးသမားတွေကိုလိုက်လံဖမ်းဆီးခြင်းရဲဘော်တွေရဲ့နေအိမ်နဲ့ပြည်သူနေအိမ်တွေမိရှို့ဖျက်ဆီးခြင်းချိတ်ပိတ်ခြင်းတနက်ကင်ပြူစော်တီဖြစ်အုပ်ချုပ်ရေးမှုတာဝန်ယူကနှစ်နှစ်ကျော်ကြာတာဝန်ထမ်းဆောင်မှုတွေပြုလုပ်ခဲ့တဲ့အတွက်ပြစ်ခတ်ခဲ့ခြင်းဖြစ်ပါသည်နောက်ထပ်သတင်းတစ်ပုဒ်အနေနဲ့ပဲခူးတိုင်းကြောက်တကာမြို့နယ်နန်းစာကြီးရွာမှာဖြစ်ပွားတဲ့တိုက်ပွဲပြီးနေမြရှင်လင်းရေလောက်ရာစစ်ကောင်စီတပ်ကအလောင်း9လောင်းတွဲရှိပြီးလက်နက်6လက်သိမ်းဆီးရရှိခဲ့ကြောင်းသိရပါတယ်။ဂျပန်နေ့ဇူလိုင်25ည9နာရီကကြောက်တကာမြို့နယ်နန်းစာရွာထိပ်စစ်ကောင်စီတပ်နဲ့တော်လိုင်းပူပေါင်းတပ်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီတပ်ကဗိုလ်ကြီးတဦးပါဝင်9ဦးသေဆုံးက9ဦးဒဏ်ရာရရှိသွားကြောင်းသိရပါတယ်။ဟုတ်ကဲ့ပါဒီကနေ့ပရိသတ်တွေကိုတင်ဆက်ပေးခဲ့တဲ့သတင်းကြောင်းရာကတော့ဒီလောက်ပါပဲ။နောက်ထပ်လည်းတင်ဆက်ပေးဖို့ရှိလို့ပရိသတ်တွေကကျမတို့ channel လေးကိုစောင့်မျှော်ကြည့်ရှုအားပေးနိုင်ပါ रे ကြည့်ရှုအားပေးကြတဲ့ပရိသတ်များအားလုံးကိုကျေးဇူးအထူးတင်ရှိပါရရှင်ရွှေလန်းချမ်းမြေကြပါစေ။